မင်္ဂလာပါခင်ဗျာဒီတစ်ခါကျွန်တော်ပြပြမယ်လူအမျိုးအစားတစ်မျိုးကတော့ arrogant ဆိုတဲ့စကားလုံးလေးဖြစ်ပါတယ် arrogant arrogant ဟောမိ arrogant အတိအပယ်ပါလေအတန်ထွက်ကလည်းသတိထားမယ်နော် arrogant arrogant လို့အတန်ထွက်ပါတယ်ဟောမိအဲ့တော့ arrogant ဆိုတာဘယ်လိုလူစားတွေလဲဆိုလို့ရှိရင်ကျွန်တော်တို့ဟိုမနှစ်သက်ဘူးအဲ့လိုလူစားကိုကျွန်တော်တို့မနှစ်သက်ပါဘူးလူ အတိုင်းဝိုင်းကလူဖွဲ့စည်းကလူမှုပေါင်းတဲ့ဆက်ဆံရေးမှာကျွန်တော်အဲ့လိုလူမှုကိုကျွန်တော်တို့မနှစ်သက်ပါဘူးเนาะ arrogant ရဲ့အဓိပ္ပာယ်ကဘာလဲလို့ပြောရင်သူကသူ့ကိုယ်သူမာနာကြီးနေတာပေါ့เนาะမာနာကြီးမောက်မာတာစိတ်ကြီးဝင်နေတာအဲ့ဒါကို အမီအဲ့တော့အာရဂန့်ဆိုတာဘယ်လိုလူစားတွေလဲဆိုလို့ရှိရင်ကျွန်တော်တို့မနှစ်သက်ဘူးအဲ့လိုလူမှုကိုကျွန်တော်တို့မနှစ်သက်ပါဘူးလူအတိုင်းဝိုင်းကလူဖွဲ့စည်းကလူမှုပေါင်းတဲ့ဆက်ဆံရေးမှာကျွန်တော်အဲ့လိုလူမှုကိုကျွန်တော်တို့သုံးပါတယ်။ဟောမီအဲ့တော့ သူကဟိုအစည်းအဝေးပွဲမှာဆိုလို့ရှိရင်အဲ့အမူအရာလေးတွေကျွန်တော်တို့တွေ့ရတယ်ပေါ့နော်သူ့ကိုယ်သူအဲ့ဒီပို့ပြီးတော့တော်တယ်တက်တယ်ပို့ပြီးတော့သူများထက်ပုံစံဆက်ဖြစ်တယ်ပို့ပြီးတော့အစင်းမြင့်တယ်ပို့ပြီးတော့မြင့်မြတ်တယ်ပို့ပြီးအရေးသွေးတာတယ်အဲ့ဒီလိုပုံစံခံယူချက်နဲ့သူ့ရဲ့ပြောပုံဆိုပုံကိုအမူကျင့်ရောအဲအကုန်လုံးအစအစအရာကခုနပြောတဲ့ arrogant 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 ဟောပြီးဒီမှာ n ကိုသုံးမယ်တခုတစ်ကောင်တရားလို့ပြောပြမယ် n ကိုသုံးတယ် ဘာကြောင့်လဲဒီမှာ a အတန်နဲ့ထွက်လို့ arrogant လို့ပြောရကြမလို့ n ကိုသုံးမယ် young man ပေါ့နော် young man လူငယ်တယောက်ဖြစ်တယ်။ဟောပြီးအဲ့တော့အတိတ်ပဲသူဒီဟိုစိတ်ကြီးဝင်မောက်မာနေတဲ့လူငယ်တယောက်ဖြစ်ပါတယ်ပေါ့နော်။ဟောပြီးဒါမျိုးလေးသုံးပါတယ်။ဟောပြီးအဲ့တော့ကျွန်တော်တို့ကဒီအမှုကျင့်ကကောင်းတဲ့အမှုကျင့်မဟုတ်ပါဘူး။နောက်ခုနပေါင်းတဲ့ဆက်ဆံရေးမှာလူဖွဲ့စည်းထဲမှာဒါမျိုးကိုဘယ်သူမှလက်မခံပါဘူး။နောက်ပြီးတော့ sand အဲ့ခုနပြောတဲ့စိတ်ကြီးဝင်မောက်မာနေလို့လေလူတွေကသူ့ကို ဟိုလက်ခံလာမှာလည်းမဟုတ်ဘူးတဘောကျလာမှာလည်းမဟုတ်ဘူးဟိုပြောမယ်ဆိုရင်သူ့လိုပုံစံရဲ့နောက်မှာဘယ်သူမှလည်းဟို follower ဖြစ်လာမှာမဟုတ်ဘူးပေါ့နော်ဟိုနောက်လိုက်ဖြစ်လာမှာမဟုတ်ဘူးသူခေါင်းဆောင်နေလဲဆိုရင်လည်းဘာမှလည်းမဟုတ်ဘူးပေါ့နော်အဲ့တော့သူ့လိုလူစားတွေရဲ့လက္ခဏာလေးတွေကတော့အများကြီးရှိတယ်သူတို့တွေကသူခုနပြောသလိုတခြားသူတွေတာတယ်မြက်တယ်ထူးကဲတယ်ငားတာပူတော်တယ်ဆိုတဲ့ခံယူချက်တွေအများကြီးရှိတယ်နောက်ပြီးသူကလူတွေကသူ့ထက် ဟိုအရေးပါမှုအရေးသွေးအားဖြင့်နှိမ့်နေပေါ့နော်ဒါမျိုးသူကဟိုခံယူချက်နဲ့သူကဟိုလှုပ်ရှားပြောဆိုသွားလာနေတဲ့သူတယောက်ဖြစ်တယ်အဲဒါကြောင့်မလို့သူ့ကိုကျွန်တော်တို့အဲ့လိုလူစားမျိုးကိုကျွန်တော်တို့ကပြောမယ်ဆိုရင် arrogant လို့သုံးတယ်လုံးဝလုံးဝဟိုမာနဝင်နေတာစိတ်ကြီးဝင်နေတာမောက်မာနေတာဟာကောင်းတဲ့လက္ခဏာဘာတစ်ခုမှမရှိပါဘူးလူတွေကကိုယ့်ထက်နှိမ့်နေလဲနှိမ့်လဲနှိမ့်လိမ့်မယ်ဒါပေမဲ့ကျွန်တော်တို့ရဲ့ ပြောတဲ့ပုံသဏ္ဍာန်လေသံရောကျွန်တော်တို့ရဲ့အမူအရာရောလုံးဝကျွန်တော်အထင်သေးတဲ့ပုံသဏ္ဍာန်နော်ကိုကသာမြင့်မြတ်တဲ့ပုံသဏ္ဍာန်နဲ့အကိုကသာပုံပြီးထူးကဲတဲ့ပုံသဏ္ဍာန်နဲ့ပြောဆိုနေထိုင်လို့မရပါဘူးနော်မြစ်ဖြစ်ခဲ့လည်းမရဘူးနော်ဒါမျိုးလုပ်လို့မရဘူးအဲကျွန်တော်တို့တည်တည်ချာချာပေါင်းသင်းဆက်ဆံရေးကိုကင်တွယ်တက်ဖို့လိုတယ်ပေါ့နော်အားကြောင့်မလို့ဒီလိုမျိုးခုနစိတ်ရ
jeep lizi. Eh, kuku kuku pianjua mana? Ngadi bama mukbi. Ngadi bama mukbi. Eh, dah mukuku kuku pianjua. Ngadi bama mukbi. Nanti cahdu di ngau atenji bazi. Atenji yang ngani me. No, alu atenji lalu sini. Kuku kuku pianjua mana ngadi bama mukbi. Eh, ram nyonya dah mana? Turu di ngau atenji lah me. No, turu di ngau pobi lo. Oh, kau tau ni apa? Nain lau de. Ani tamu ichi mu ngama si lah me. Nama kuku kuku pianjua ni apa? Ngadi bama mukbi. Ngadi bama mukbi. Dah nyuli kuku kuku pianjua, nalo ni apa? Pianjai tuan dah me. Bono, okay, Jesus terima kasih.